နော်သဇင်ရဲ့ vlog အစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးမှာပါဒီတစ်ပတ်မှာတော့နော်သဇင်ကကဘာအမအလှဆုံးတက်သူတွေထဲမှာပါတဲ့ချင်းမိုင်တက်သူကိုတွားရောက်ရိုက်ကူးထားပါတယ်နော်သဇင်နဲ့အတူချင်းမိုင်တက်သူရဲ့ပြရုပ်တွေကိုကြည့်အောင်ပါအားလုံးမင်္ဂလာပါသင်ကုလားစီမရဲတဲ့လေးစလိုက်ပါတယ်ဒီပတ်တော့သင်ကဒီကဘာပေါ်မှာအလှဆုံးတက္ကသိုလ်ရေတဲကတစ်ခုဖြစ်တဲ့ချင်းမိုင်တက္ကသိုလ်ကိုရောက်နေဖြစ်ပါတယ်ဆိုတော့ပထမဆုံးအနေနဲ့ဒီချင်းမိုင်တက္ကသိုလ်မှာတက်နေတဲ့အကြောင်းမူအကြောင်းအရာတွေကိုပေါ့နော်အဲ baby elephant စင်ပေါက်လေးလို့ခေါ်ပါတယ်ဆိုတော့ဒီစင်ပေါက်လေးနေတဲ့အကြောင်းမှာဘာရှိမလဲဆိုတော့သင်တို့ကြည့်ရအောင်နော်ပထမဆုံးအနေနဲ့သင်ရောက်နေတဲ့နေရာကချင်းမိုင်တက္ကသိုလ်ရဲ့ clock tower ဖြစ်ပါတယ်ဒီ clock tower က1996ခုနှစ်ကစတင်ပြီးတော့ဒီရှိတဲ့နေရာဖြစ်ပြီးတော့သူကဟိုကျောင်းတော်ရဲ့ landmark အထင်ကရနေရာဖြစ်ပေါ့နော်ထင်ရှားပါတယ်အဲ့ဒါပြင်ဒီ Nai စင်နဲ့ပတ်သက်ပြီးတော့ပေါ့နော်အယူအဆတစ်ခုရှိပါတယ်ဒီ Nai စင်မှာ Nai လက်တံပြောင်းပြန်အတိုင်း3ဘက်လမ်းလျှောက်လို့ရှိရေပေါ့နော်သူကတရေတွေမြင်နိုင်တယ်ဆိုတော့ဟိုဘယ်လိုပြောမလဲအထင်မြင်မှုလေးရှိရေပေါ့နော်ဒါပေမဲ့ဟိုတချို့ security တော့သူတို့ရှောက်ဖူးရဲဒါပေမဲ့ဒီ clock tower ကို30ကြိမ်ပြောင်းပြန်6လဲပေါ့နော်အဲမမြင်ရဘူးလို့ပြောတယ်ဆိုတော့ဒီစေကလည်းနည်းနည်းလေးရှောက်ကြည့်တော့ပေါ့နော်ဆိုတော့ဒီစင်တို့နောက်ဆက်တနေရသွားအောင်နော်အခုဒီစင်တို့တွေ့ရတဲ့ဟာကစက်ပိန်သွားလမ်းဖြစ်ပါတယ်ဒီဘက်ဟာတော့ကားလမ်းဖြစ်ပါတယ်ဒါကစက်ပိန်သွားတဲ့လမ်းပြီးတော့ဒီဒါကလူလျှောက်လမ်းပေါ့နော်ဒီလမ်းတွေကဒီစင်တွေနဲ့စဉ်းစားရတာတော့ဟိုကားတက်လဲ friendly ဖြစ်တယ်သွားလာလဲစက်ပင်စီးရသူတွေတက်လဲအဆင်ပြေတယ်အဲ့ဒါပြင်ပေါ့နော်ဒီလိုလမ်းရှောက်ရသူတွေတက်လဲအဆင်ပြေတော့သူလုထတာကိုတွေ့ရပါတယ ဒီခုနောက်ထပ်ရောက်နေနေရာက NKO ရေကန်ဖြစ်ပါတယ်ဒီရေကန်ကသဘာဝရေကန်မဟုတ်ဘဲနဲ့လူလုပ်ရေကန်ဖြစ်ပါတယ်ဒီရေကန်ကို1962ခုနှစ်ကစလုပ်ခဲ့ပြီးတော့1964ခုနှစ်မှာပြီးတက်သွားပါတယ်ဒီရေကန်ကအခုထိမ့်သိမ့်ခဲ့တာပေါ့နော်အဲအနည်း60နီးပါးရှိပြီအဲ့ဒါပြင်ဒီရေကန်ကဒီရေကန်ကြောက်ပဲပေါ့နော်ဒီအချင်းမတက္ကသိုလ်ကအလှဆုံးတက္ကသိုလ်ရေတရားတစ်ခုဖြစ်သွားလို့လည်းပြောလို့ရတယ်အဲ့ဒါပြင်ဒီ June July August အဲ့လိုလတွေမှာဆိုရင်အရန်လှတဲ့ညမျိုးစိတ်တွေပေါ့နော်သူတစ်ပြေးချက်သူရေတွေကဒီရေကန်မှာပေါ့နော်အကောင်1000ကျော်လာပြီးတော့ကျင်လည်ကျဆာပါတယ်အဲ့ဒါကြောင့်မို့ဒီသဘာဝတိုက်ထိတင်ထားတဲ့ရေကန်ကဒီချင်းမိုင်တက္ကသိုလ်ရေပြရုပ်ဖြစ်ပါတယ်I have like iced latte, normal, no sugar, takeaway. This ice, please. No, no, thank you.အခုဆိုရင်တော့သစင်း vlog season လေးကိုပေါ့နော်သဘောချမယ်လို့မျှော်လင့်ပါတယ်။ဒီစင်းမှာပေါ့နော်အချိန်ကက်သက်ရှိတဲ့အတွက်ကြောင့်မတော်တော့ပဲတင်ဆက်ပေးပါမယ်။နောက်ထပ်ဒီချင်းမိုင်တက္ကသိုလ်အကြောင်းသစင်းနောက်ထပ် vlog တစ်ခုအနေနဲ့ဆက်ပြီးတော့တင်ဆက်ချင်ပါသေးတယ်။အားလုံးကိုကျေးဇူးတင်ပါတယ်။သစင်းတို့နောက်ပတ်ပြန်လည်ဆက်တွေ့ကြအောင်နော်။